တင်တဲ့ကျွန်တော်ကိုမပြောင်းမလဲချစ်နေတာကထောင်ရဖျားဖြစ်ပါတယ်ဤလောကမှာအသက်ရှင်နေထိုင်ကြတဲ့လူတွေရဲ့မေတ္တာကပြောင်းလဲသွားတတ်တာဖြစ်ပါတယ်ဘယ်လိုအခြေအနေပဲဖြစ်ဖြစ်ဘယ်လိုအခြေအနေပဲရောက်ရောက်တင်တဲ့ကျွန်တော်ကိုထောင်ရဖျားကမေတ္တာနဲ့ချစ်နေတာဖြစ်ပါတယ်မပြောင်းလဲတဲ့မေတ္တာနဲ့ချစ်တာကထောင်ရဖျားပဲဖြစ်ပါတယ်ယေရမိအခန်းကြီး31အခန်းငယ်3မှာဒီလိုပြောပါတယ်ထောင်ရဖျားဒီအဝေးကထင်ရှား၍မိန့်တော်မူဒီကအကေစင်စစ်ထောင်ရမေတ္တာနဲ့တင်းဝငါချစ်၏အထို့ကြောင့်ဂယုဏကျေးဇူးကိုတင်၌ကြာမြင့်စွာပြ၏တဲ့အဲ့တော့တင်တဲ့ကျွန်တော်ကိုထောင်ရမေတ္တာနဲ့ချစ်နေတာကထောင်ရဖျားဖြစ်ပါတယ်ဒါကြောင့်မို့သူ့ရဲ့နာမည်တော်မှာထောင်ရဖျားလို့ပြောတာဖြစ်တဲ့အတွက်တင်တဲ့ကျွန်တော်ကိုထောင်ရချစ်နေတာထောင်ရဖျားဖြစ်ပါတယ်ဆက်ပြီးတော့တစ်ကိုအခန်းကြီး73အခန်းငယ်4မှာတယ်လို့ပြောတယ်မေတ္တာတွေစိတ်ရှည်တတ်တယ်ကျေးဇူးပြုတတ်တယ်ဂုဏ်ပြန်ခြင်းလည်းမရှိဘူးဝါကြွားခြင်းလည်းမရှိဘူးโอเคမေတ္တာကစိတ်ရှည်တတ်တယ်ပြီးတော့ကျေးဇူးပြုတတ်တယ်ဆိုတာကကျွန်တော်တို့ကိုပေးတယ်မေတ္တာကပေးတာဖြစ်ပါတယ်ဒါကြောင့်မို့ထောင်ရဖျားသခင်ကတနေ့ကျွန်တော်ကိုချစ်လွန်လို့တပါးတီတော်သားတော်ယေရှုခရစ်တော်ကိုပေးလိုက်တာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့တနေ့ကျွန်တော်ကိုထောင်ရချစ်နေလို့ဖြစ်ပါတယ်ဒါကြောင့်မို့ထောင်ရယနေ့မနေ့နောင်ကာလမပြောင်းလဲဘဲနဲ့ကျွန်တော်နဲ့အတူရှိနေတဲ့သခင်ယေရှုခရစ်တော်ဘုရားကိုတင်နဲ့ကျွန်တော်အတွက်ပေးတာဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ယုံကြည်သူညီကောင်မတွေတင်ရှိနေတဲ့နေရာမှာလူတွေကတင့်ကိုဘယ်လိုပုံစံပဲဖြစ်နေပါစေလူတွေကတင့်ကိုအမျိုးမျိုးမြင်ကောင်းမြင်လိုက်မယ်လူတွေကတင့်ကိုတန်ဖိုးမထားကောင်းထားလိုက်မယ်တင့်ကိုမချစ်ကောင်းလဲရှိကောင်းရှိလိုက်မယ်ဒါပေမဲ့တင်းရဲ့အတူရှိနေတာကထောင်ရဖျားဖြစ်ပါတယ်တင်းကိုလူတွေကဘယ်လိုပုံစံပဲမြင်တင်းကိုအစင်မပြတ်ထောင်ရမေတ္တာနဲ့ချစ်နေတာထောင်ရဖျားပဲရှိနေတာဖြစ်တဲ့အတွက်တင်းနေ့ရက်စင်တိုင်းမှာတင်းဝမ်းမြောက်စွာနဲ့အသက်ရှင်ပါငြိမ်သက်စွာနဲ့အသက်ရှင်ပါတင်းနဲ့အတူအစင်မပြတ်ရှိနေတဲ့ထောင်ရဖျားရှိနေတာဖြစ်ပါတယ်ထိုဖျားခင်ကတင်းကိုအယမ်းချစ်တာဖြစ်ပါတယ်မိတ်ဆွေညီကောင်မတို့အရောက်ချင်းစီတိုင်းကိုကျေးဇူးတင်တယ်အားလုံးပေါ်မှာဖျားရှင်ကောင်းချီးပေးပါစေ